မာယုမြင့်တန်ကြပရိသတ်များမင်္ဂလာပါခင်ဗျာတို့တိုင်းသားတွေပါဆိုလို့ရှိရင်တောင်ကြီးမြို့နယ်ကလောမြို့နယ်ပင်တရားမြို့နယ်ရွာငံမြို့နယ်ရက်ဆောင်မြို့နယ်တို့မှာအများဆုံးနေထိုင်ကြတယ်လို့လည်းကျွန်တော်သိရပါတယ်ဒီရွာငံမြို့နယ်မှာနေထိုင်တဲ့ဓနုတိုင်းသားတွေပါဆိုလို့ရှိရင်စိုက်ပျိုးရေးကိုအဓိကအသက်မွေးဝမ်းကြောင်းလုပ်ငန်းတွေနဲ့လုပ်ငန်းကြပြီးတော့တောင်အားစပါလေယာစပါနဲ့သီးနှံမျိုးစုံကိုစိုက်ပျိုးကြတယ်လို့လည်းသိရပါတယ်ခင်ဗျာပြည်ထောင်စုကခုဆိုလို့ရှိရင်ကျွန်တော်ဖွဲ့သားတွေကရန်ကန်မြို့နယ်ထဲမှာပါဝင်တဲ့နဗန်းကြီးကြီးရွာကိုရောက်နေတာခင်ဗျာဒီဟာလေးမှာဆိုလို့ရှိရင်ကော်ဖီကိုစီးပွားဖြစ်စိုက်ပျိုးကြတယ်လို့ကျွန်တော်သိရတယ်ခင်ဗျာကျွန်တော်တို့ကော်ဖီစိုက်ပျိုးရေးအကြောင်းကိုလေ့လာကြည့်အောင်ဗျာမင်္ဂလာပါအတီးတီးတာကကျွန်တော်တို့ဟိုပါတီးတယ်နော်ကျွန်တော်ဗမာလာပဲပြောလို့ရတာကျွန်တော်အင်္ဂလိပ်တာမှမေဟုတ်ကဲ့ကဆုံလာမှာအတိကဲဝင်ပြီကဆုံနေုံကြတော့အတိကဲဝင်ပြီဟုတ်ကဲ့တိကဲဝင်တော့ကျွန်တော်တို့ခုຫນွေအစဘိမ့်မှာတဘောတွဲလာတော့ဆိုလို့ရှင်အစခူးရပြီတော့အရင်တော့ငါတော့ဒီအတင်းတင်းခြွေလိုက်တာဟုတ်ကဲ့ဟုတ်ခုနောက်ကြတော့အမဲတဲ့အညို့လုံးပဲချယ်ရီရောအဲချယ်ရီမှာတပြပြတလုံးအဲတလုံးရခူးอยู่อ่ะပြည်သက်ကြီးကော်ဖီဒီအမဲ့ဗျာဒီလိုနေထားဆိုလို့ရှိရင်ဒါခူးလို့ရပြီလို့သိရတယ်ခင်ဗျာဟုတ်ဒီကော်ဖီကျန်ကလေဒါကျွန်တော်တရပြီခူးရဲ3လ4လလောက်ခူးလို့ရှိရင်ဒါပြည်ပေါင်းဘယ်လောက်ထွက်လဲပြည်ပေါင်း1000ကျော်လောက်ထွက်တော့ဗျာဩ1600 1000ဒီကဟုတ်တယ်ဩအဆိုလို့ရှိရင်တော့1600လောက်ထွက်တယ်ဆိုတော့ဝင်ဝင်လဲဆိုဘယ်လောက်ရလဲတရပြီဝင်ငွေဆိုတော့တရပြီကို10သိန်းစနေတဲ့အလောက်ရပါဆိုးပါတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့ကျတော့လေကျွန်တော်နားမလည်လို့မပြောမယ်ကျွန်တော်ကဒီအတီးအမဲ့ပေါ့နော်ဒီဆရာအနီရောင်လေးခူးလိုက်တာပေါ့ဟုတ်တယ်အဲ့ဒါကအဲ့ဒီခူးပြီးသားအနီရောင်တိုင်းပဲရောင်းရတာလားပြီးအချောက်တွေပဲလှမ်းရတယ်လားကျွန်တော်အချောက်မလှမ်းဘူးကျွန်တော်အနီတိန်ဝယ်လက်ကိုရောင်းလိုက်တာဟုတ်ကဲ့ကျွန်တော်အဲ့ဒီအနီကိုခူးလိုက်တယ်ခူးတော့ဆင်ထားတယ်အဲ့ဒီလိုထားဝယ်ရောင်းလိုက်ရပါဟုတ်တယ်ဟုတ်ကဲ့ထားလို့ရှိရင်သူကတကြီးဖက်ထားလို့ရတာနေရောင်းသွားထားလို့မရဘူးတအားကျော်သွားဝယ်သမားမဝယ်တော့ဩဟုတ်ကဲ့ဒါဆိုလို့ရှိရင်ခုပြီးသားလက်ဆက်လလဆောင်သားအေးရောင်းရတာဗောရောင်းရတာဟုတ်တယ်ဩဟုတ်တီဂျွမ်ငါနာမဟောဝဲလက်ကယွာရဲဘဲကိုဇလဲတွေဝဲဘဲပူကြတာပြည်သက်ကြီးခင်ဗျာကျွန်တော်ကော်ဖီကျန်စိုက်ပျိုးရေးအကြောင်းကိုလေ့လာလိုက်တဲ့အခါမှာဆိုလို့ရှိရင်ဒီဟာဒေတာကံတွေကမီယိုဖလာမျိုးစစ်ကိုလည်းအသုံးပြုတယ်လို့ကျွန်တော်သိရတယ်ခင်ဗျာဒီမှာကနေနေထားလဲကောင်းတယ်အဲပြီးလို့ရှိရင်ယာစီဥထုကလည်းကောင်းတဲ့အတွက်ကြောင့်မလို့ကော်ဖီစိုက်ပျိုးတဲ့စိုက်ပျိုးချန်လုပ်ငန်းလားဆိုလို့ရှိရင်လုံးဝအောင်မြင်တယ်လို့ကျွန်တော်သိရတယ်ခင်ဗျာပြည်သက်ကြီးခင်ဗျာဒီနဗန်းကြီးရွာမှာဆိုလို့ရှိရင်အင်ဂျီက1000ကျော်ဝန်းကျင်လောက်ရှိတယ်လို့ကျွန်တော်သိရတယ်ခင်ဗျာအဲ့1000ကျော်ဝန်းကျင်ရဲ့85ရာခိုင်နှုန်းလောက်ကကော်ဖီကိုပဲစိုက်ပျိုးကြတယ်ရောင်းချတဲ့အခါမှာဆိုလို့ရှိရင်ဈေးဘက်အနေထားကအမှဲ့အတိုင်းရောင်းမယ်ဆိုလို့ရှိရင်တပိတ်တာကို1000ကျော်လောက်ရတယ်ခင်ဗျာဒီလိုအချောက်ထမ်းပြီးမှရောင်းမယ်ဆိုလို့ရှိရင်4500ရဲ့အထက်မှာရှိတယ်တည်တည်ချာချာလေးရွေးချယ်ပြီးတော့selection အဆင့်ရောင်းမယ်ဆိုလို့ရှိရင်1000ခွဲရနေပြီးတော့2000ဝန်းကျင်လောက်ထိရရှိတယ်လို့လည်းကျွန်တော်သိရပါတယ်ခင်ဗျာအဲ့ဒါကြီးခင်ဗျာအခုကျွန်တော်တို့တွေရွာငံမြို့နယ်မှာရှိတယ်စိုက်ပျိုးချန်လုပ်ငန်းအကြောင်းကိုလေ့လာပြီးတဲ့အခါမှာအခုကျွန်တော်ဆက်လက်ပြီးတော့ကော်ဖီမုတ်လုပ်ငန်းအကြောင်းကိုဆက်လက်ပြီးတော့လေ့လာမှာဖြစ်ပါတယ်ခင်ဗျာအဲ့ဒီစိုက်ရုံမှာကော်ဖီမုတ်တွေကိုဘယ်လိုအဆင့်ဆင့်ချိန်တယ်ဘယ်လိုပြုလုပ်ရစတာကိုကျွန်တော်တွားရောက်ပြီးတော့လေ့လာကြအောင်ဗျာအမှန်တကယ်တော့ဒီရောပေါ့ဒီမှာရှိတဲ့ coffee chain တွေတော်တော်များများ organic ဖြစ်ကြတယ်။ဒါပေမဲ့သူတို့လုပ်ပေးမဲ့သူမရှိဘူး organic ကိုထောက်ခံပေးမဲ့သူမရှိဘူး။အဲ organic လက်မှတ်ကိုတင်ပေးမဲ့သူမရှိတဲ့အတွက်သူတို့က organic မဖြစ်ကြဘူး။အမှန်တကယ်တော့အကုန်လုံး organic ဖြစ်ကြတယ်။ဒီမှာဆေးတွေပါမသုံးဘူး။ဒီမှာသုံးမဲ့ဆိုရင်သူတို့ကဘာလို့လဲခင်းကြီးသုံးတယ်။ခင်းကြီးနီးလို့ဘာလို့အဲ့လိုဘော်ဘီလို့ပါဆိုက်တဲ့ဥစ္စာတွေကတက်တက်ကွင်းနဲ့ရှိ
Tidan side. You try to go video go long. I didn't win him on my yaw. To a JCD near my yard, though. HM media, my shit. Coffee, David, go on you who are Tajara. Okay. Okay. ဟုတ်တယ်ဟုတ်ဟုတ်ဟုတ်ကိုယ်အိမ်တွင်မှာပဲအဲ့ဒါဟိုအဲ့လိုအလုပ်ပုံစံမျိုးလေးပါတော့ဒေတာပေါ့သူတို့ဘူးဝါစင်စားကနေယူအဲ့လိုပဲစိုက်ခဲတော့ဒါအရင်တော့ဈေးရင်မရှိကြဘူးပေါ့နော်အရင်တော့တပိတ်တော်နေရ၅၀၃၀၀အဲ့တည်းမပူဘူးပေါ့နော်အခုတော့တပိတ်တော်တစ်ထောင်ဟိုကျွန်တော်ဒီ တင်ဦးတိုက်ပေးတာတော့ပညာတွေဟိုကလက်ခုပြန်ဝေပေးရတယ်ခုပြပြရတယ်အဲ့ဒါမျိုးတွေလုပ်ပြီးရေနွားတို့ကူတာတွေကဂိုင်းအောင်လို့ဂိုင်းလိုက်ဂိုင်းမျိုးလို့ဆွဲချပလိုက်တာအဆုံးပါလာပါအဲ့တော့ဟုတ်အဲ့ဒါအဲ့ဒါမျိုးပေါ့အခုကအခုကတော့တိပါပြီတော့တစ်လုံးချင်းအေးစီတိကူတယ်သူတို့ပြောတယ်ဒီတပီးရရင်တပီးပဲလာရောက်ဟုတ်ကဲ့ဒီရထထတာတော့နောက်နေ့ကျမှဲ့ပါဟုတ်အဲ့တော့သူကလည်းကွာလီတီပုံ
ကျွန်တော်တို့ကပေါ်လစ်ဆက်လို့ပေါ့။အဲ့ခုံကိုပါမယ်။အဲ့ခုံကိုပါပြီးတော့စိမ်းအောင်စိမ်လေးဖြစ်သွားရဲအဟောက်ပါ။ပေါ်လစ်တင်လိုက်တဲ့ပုံစံ။ ပြည်သူကြီးခင်ဗျာအမှဲ့ပြီးသားကော်ဖီဆေးအနီရောင်ကိုကျွန်တော်အခွန်ခွာလိုက်တဲ့အခါမှာအဲ့ဒီအခွန်ခွာပြီးသားကိုနေပူထမ်းလိုက်တဲ့အခါမှာဆိုလို့ရှိရင်ဒီလိုဝါရောင်ကော်ဖီဆေးလေးတွေဖြစ်သွားတယ်ခင်ဗျာအဲ့ဒီကော်ဖီဆေးကိုကျွန်တော်တို့အခွန်ပြန်ချွတ်လိုက်မယ်ဆိုလို့ရှိရင်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်ဒီညမှာဆိုရင်တော့ဒါကဒါကျွန်တော်တို့ဒါကော်ဖီဆေးထည့်ရနေပြီး
เดี๋ยวเอาโกลงหลบบีบีจันทร์เราโหลดจีเน่อย่างยาวบีปงแดงในท้ายยาวบีสูรุษเชนจันทร์เราเดี๋ยวอายุพ้นชาเลยนะพ้นอะไรสูรุษเชนตัวดีไอ้สุดยอดกบีอปูเรียกโกลงว่าดีเดียวยาวเลยยาวเลยเดี๋ยวตัวดีเอาการเนี่ยเอามาปังกาเชียวนะฟูลีฟันเชียวอันนั้นเนี่ยตัวเลี้ยบีเดี๋ยวเลี้ยบีเอ้ยอย่างมีเอ้ยจันทร์เนาะจันทร์เราโหลดจีเน่เอ้ยเดนเอ้ยเราหยาบีสูรุษเชนจันทร์เรามาจันทร์เราโหลดไอ้ดีเนี่ยเราแท้ๆเดียวยังโกง มองยังไงเลยเนี่ยมองยังไงเนี่ยเนี่ยเรื่องจริงเนี่ยคุณจะน้องก็เนี่ยบางทีเจออะไรมาชีเร่ช่วยกูจีพี่ให้ตั้งจิ๋วยังเนี่ยเนี่ยจะน้องพี่อาพูดตัวตั้งมือเราเต็มเนี่ยเรื่องจริงจะดูไลค์กับพี่บ้างเนี่ย เรื่องจริงเนี่ยชวยกูจีพี่อาก็ไม่เป็นง่ายอะไรมาชีเด็กเนี่ยจันทร์เราเอาไปพิจารณาไหมพี่รู้ใช่ป่ะมาชีห้องพี่อาเลยป่ะเนาะให้น้องมุ่งเฉพาะเรื่องชีเด็กจังที่อะไรเนี่ยจังจะดูผู้หญิงอย่างเนี่ยพิจารณาแล้วนะเนี่ยเราไม่เลยเนี่ยมาทำมาเยอะแล้วเนี่ยชิวกันเนี่ยจีรุยันลาเลยเนี่ยเรื่องจริงเซ็งมิสูนี่ละเว้ยเรื่องจริงสลับเดียวจีชิวบ้างเนี่ย ถ้าสมมติที่ช่วยกูจีพี่มาชี้เลยท่านน้องมุ่งเฉพาะเราเลยอารมณ์ตาเรื่องการเงินเนี่ยบางทีอาจจะเล่ากับผมโอเคเลยโอเคถ้าสมมติที่อุดรอ่ะเส้นเส้นเส้นที่ถ้าเราบอกเนาะโอเคโอเคโอเคถ้าเราจะน่ารู้ช่วยกูจีโทรดีช่วยได้ดีกว่าจอมอยู่บีดออกมาโอเคมาที่ถ้าเราโอเคโอเคเราที่พี่อาร์เราโอเคป้อนตัวเราจัดกว่าโอเคโอ้มาจ้าเราจะน่ารู้ทำดีพี่อาร์ถูกบีดออกมาอะไรโอเค ประเด็นจริงๆเนี่ยฉันว่าช่วยกูจีพี่อาทำไมจ้างกูเลี้ยงอะไรเด็กเข้ามาสูรุษเชนหลังสิ่งดูเหมือนอะไรแต่เชนเราก็ดีในบ้านจีว่ากูพังซะจานยาวหลักเกเรขึ้นมาอันนี้พังซะจากก็ดีว่ายาวได้เข้ามาจะต้องคุณเนี่ยหนีไปด้วยเปลี่ยนไปด้วยมาช่วยหน่อยเราขึ้นมาอะไรกูดีว่ามาชีเดียวดีว่าได้เลยอะไรลุงมาเลยเราจะมาลุงมาคุณยินหน่อยแกบูเลยอันนี้ใช่ไหมเป็นที่อะไรลุงเนี่ยเดียวก็ดีพังซะจากกูช่วยกูยินหน่อยแกเรขึ้นมา อันนี้พี่เบียก็บ่าวพี่สิได้สูรุษเชนที่เป็นที่มาช่วยมือพี่กูพี่สิแกเรขึ้นมา
အမှန်တကယ်တော့အဲ့ဒီရွှေမွင့်ဖျားကဒီရဒေသခံတွေယုံကြည်ကြတာကဒီနေရာမှာဖြစ်ရမှာပေါ့အဲ့တော့သူတို့ရွာသားတွေမကူညီနိုင်တဲ့အတွက်ကြောင့်မို့လို့ဒီရွှေမွင့်ဖျားကပင်တရားကိုရောက်ပြီးတော့ပင်တရားရွှေမွင့်လှိုင်မှုဆိုပြီးဖြစ်သွားတယ်လို့သိရတယ်အဲ့ကြောင့်မို့ဒီလှိုင်ကူမှာရွှေမွင့်ဖျားကမတီးရှိနိုင်တော့တဲ့အတွက်ကြောင့်မို့လို့ဒီနေရာမှာဇေဒီစုတဲပြီးတော့ရွှေကူကြီးဖျားလို့တီထားကိုဝေခဲ့တယ်လို့လည်းကျွန်တော်သိရပါတယ်ခင်ဗျာပြည်သားကြီးခင်ဗျာကျွန်တော်ရွှေကူကြီးဖျားကိုဖွင့်ပြပြီးတဲ့အခါမှာအခုဆက်ပြီးတော့ဒီဖျားရဲ့အနီးနားမှာရှိတဲ့ထောပတ်ချံဆိုက်ပြူအကြောင်းကိုလေ့လာမှာဖြစ်ပါတယ်ပြည်သားကြီးလည်းဆက်လက်ပြီးတော့ကြည့်ရှုပြပါအောင်ခင်ဗျာအဓိကကတော့ဒီတံပရာထောပတ်နောက်ပြီးတော့ကော်ဖီပေါ့နော်ဒါကနှိပ်ရှိပင်လည်းဖြစ်တဲ့အတွက်အဲ့တော့ကျွန်တော်တို့ဒေသခံလေးနဲ့တော့အထင်အပြည့်သုံးပေါ့နော်အဲကျွန်တော်တို့ရာသီသီးနောင်ကြတော့လည်းပဲတိုက်တဲ့သူရှိပါတယ်အဲ့တော့သလိုတာကတော့ဒါနှိပ်ရှည်သီးနောင်တိုက်တာကတောင်သူတွေအတွက်ပို့ပြီးတော့တိုက်ရှာရတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ခါကျတော့ကျွန်တော်တို့ထောပါကိုလည်းပဲတွင်တွင်ကြကြတိုက်ပါတယ်ဒီဘက်မှာလည်းအဲကျွန်တော်တို့ကမန္တလေးကိုဓာတ်လိုက်ပို့တာပေါ့နော်အဲကျွန်တော်တို့ဈေးကွက်ပြီးအခုမန္တလေးနဲ့ကျွန်တော်တို့ရွာငန်းတီမိုင်ခွန်းနဲ့ဆိုင်ရှိတဲ့လောက်ပဲဝေးတာဖြစ်တဲ့အတွက်ဟိုမန္တလေးပွဲရုံကိုဓာတ်လိုက်ပို့တာပေါ့နော်အဲ့ဒီမှာလည်းပဲသူကဟိုပွဲသားကပို့တာရှိတယ်လို့ပင်ရှင်တွေကိုယ်တိုင်ကကိုယ့်အကူခူးပြီးတော့မှကားတင်ပြီးတော့ကိုယ်တိုင်သွားပို့တာမျိုးလည်းရှိပြည်သူကြီးခင်ဗျာကျွန်တော်ဒီနဗန်းကြီးကျွော်မှာရှိတဲ့ထောပတ်ချံစိုက်ပျိုးလုပ်ငန်းအကြောင်းကိုလေ့လာလိုက်တဲ့အခါမှာဆိုလို့ရှိရင်သူတို့ကနီးစနစ်နှမျိုးနဲ့စိုက်ပျိုးကြတယ်ခင်ဗျာပထမတစ်မျိုးကဒါပျိုးပင်ကိုစိုက်ပျိုးတဲ့နီးဒုတိယတစ်နီးကခိုင်းဆက်ကိုစိုက်ပျိုးတဲ့နီးလို့ကျွန်တော်သိရတယ်ခင်ဗျာအဲ့လိုစိုက်ပျိုးတဲ့ခါမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါအသီးရတဲ့အချိန်ထိဆိုလို့ရှိရင်ကျွန်တော်တို့ဒါအချိန်9နှစ်လောက်ပြီးပြီးစောက်တယ်လို့ကျွန်တော်သိရတယ်အဲအဲ့လိုအသီးသီးဖို့အတွက်အပွင့်ပွင့်တဲ့အချိန်ကနေပြီးတော့အသီးခုနှစ်နဲ့အချိန်ထိဆိုလို့ရှိရင်ကျွန်တော်တို့10လလောက်အချိန်ပြရတယ်ခင်ဗျာအဲ့ဒီအသီးရဲ့ဈေးကွက်ဝင်တဲ့တန်ဖိုးကဆိုလို့ရှိရင်ဒါ150လောက်တန်တယ်လို့ကျွန်တော်သိရတယ်တစ်နှစ်မှာဆိုလို့ရှိရင်ဒါ100သီးပေါ့100သီးမှာဆိုလို့ရှိရင်ထောပတ်ပင်တစ်ပင်ဟာဆိုလို့ရှိရင်ပြန်မြအလုံးကြီး900ကျော်ထိပြီးတယ်လို့လည်းကျွန်တော်သိရပါတယ်ခင်ဗျာရဲကြီးခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်ကရွာငံမျိုးနယ်ထဲမှာပါဝင်တဲ့ရေဦးရွာကိုရောက်နေတာခင်ဗျာဒီရွာလေးမှာဆိုလို့ရှိရင်လေမော်ချန်လုပ်ငန်းကိုစီးပွားဖြစ်ဟာစိုက်ပျိုးကြတယ်လို့လည်းကျွန်တော်သိရတယ်ခင်ဗျာကျွန်တော်လည်းလေမော်သီးကိုစိတ်လေးစိတ်ဝင်စားတယ်စားလေးစားခြင်းနဲ့ခင်ဗျာပြီးတော့အဲ့ဒီစိုက်ပျိုးဖို့အစဉ်အဆက်ကိုလည်းကျွန်တော်လည်းတော့မင်းများကြည့်ပါခင်ဗျာပြည်သက်ကြီးတဲ့ကျွန်တော်တို့လေ့လာပြပါအောင်ခင်ဗျာတနည်းကို3သီး3သီးသား3သီးပေါ့နော်ဟုတ်ကဲ့သူကအဲမိုးတွင်းမှာလည်းသီးတယ်စောင်းတွင်းမှာလည်းသီးတယ်လူရသည်မှာလည်းသီးတယ်ဒါတနည်းကို300ရတော့ဘုံဝင်ရတာပေါ့နော်ဟုတ်ကဲ့ခင်ဗျာအဲတောင်သူတွေလည်းအဲ့ဒီဟာကိုစိတ်ဝင်စားတယ်ဟုတ်ကဲ့ဟုတ်လို့ဒီမျိုးတွေကြတော့ဘုရားဝယ်တဲ့အရှင်ကိုစိုက်တာမျိုးတွေကဒီမှာလိမ္မော်စားစိတ်တာနှစ်ရာချီရှိပြီပေါ့နော်ကျွန်တော်တို့စပြန့်ပွားလာတာကတော့ကျွန်တော်ရက်ဆောင်နေရနေပြီတော့ဟုတ်ကဲ့ကျွန်တော်ရောင်းကန်နေကိုပွားလာတယ်အော်ရက်ဆောင်နေရတော့သူတို့တရုတ်ပြည်ကလာတယ်မျိုးလို့ပြောတယ်ဟုတ်ကဲ့ဒါမှမဟုတ်ကျွန်တော်တို့ကတော့ဒါဒေသမျိုးလို့ပဲဟုတ်ပြီပေါ့နော်နှစ်တရာချီသွားပြီဆိုတော့အေးပါဒီဟာပဲပွားနေကြပွားနေတာဆိုတော့ဟုတ်ကဲ့ဟုတ်ကဲ့စမူရင်းကတော့တရုတ်ပြည်ကလာတယ်ဟုတ်ကဲ့ဒါမှမဟုတ်ကျွန်တော်တို့ကတော့အခုကဒါဒေသခွန်ပွားမျိုးပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တဘာဝလိန်တော့ဒေသမျိုးလို့ပြောတာခွန်ပွားသီးခေါ်အော်ဟုတ်ကဲ့ဝါဝီးနေတာပဲပြီးပါဦးဂျာဗျာထူရပြပြည်သားကြီးခင်ဗျာဒီဒေသမှာဆိုလို့ရှိရင်လည်းလိမ္မော်သီးကိုစီးပွားဖြစ်စိုက်ပျိုးကြတယ်ခင်ဗျာဒီကနေပြီးတော့တီးတဲ့လိမ္မော်သီးကိုအများဆုံးဖြတ်တာကရန်ကုန်ရဲ့မန္တလေးပြုလို့ရှိရင်နေပြီးတော့နောက်တော့အောင်မန်းကိုလည်းဖြတ်တယ်ခင်ဗျာဈေးကွက်ကတော့အချိန်ကာလကိုလိုက်ပြီးတော့အပြောင်းလဲရှိတယ်လို့လည်းကျွန်တော်သိရတယ်လက်ရှိမှာဆိုလို့ရှိရင်အချိန်30ပိတ်တာ30ပါတဲ့လိမ္မော်သီးတစ်ချင်းကိုလက်ရှိပေါက်စီက3000ဝန်းကျင်လောက်ရှိတယ်လို့လည်းကျွန်တော်သိရပါတယ်ခင်ဗျာပြည်သူကြီးခင်ဗျာအခုကျွန်တော်တို့အဖွဲ့သားတွေရွာငံမျိုးနယ်မှာရှိတဲ့စိုက်ပျိုးရေးလုပ်ငန်းအကြောင်းကိုလေ့လာပြီးတဲ့အခါမှာအခုကျွန်တော်ကအလဲချောင်ကျွော်အုပ်စုထံမှာပါဝင်တဲ့အလဲချောင်ရွာကိုရောက်နေတာခင်ဗျာအလဲချောင်ကျွော်အုပ်စုဟာဆိုလို့ရှိရင်ရွာပေါင်း6ရွာနဲ့ဖွဲ့စည်းထားပြီးတော့ပအိုးရွာက3ရွာဓနုရွာက3ရွာလို့ကျွန်တော်သိရတယ်ခင်ဗျာအခုကျွန်တော်ရောက်ရှိနေတဲ့ဒီအလဲချောင်ရွာဆိုလို့ရှိရင်ဒါဓနုရွာလို့ကျွန်တော်သိရတယ်ခင်ဗျာဒီရွာကနေတဆင့်အလဲချောင်ရွာကိုသွားရမယ်ကျွန်တော်တို့ခုနေလက်စားစားမှုအတွက်ဒီရွာလေးမှာခဏနားလိုက်မယ်ခင်ဗျာပြည်သူကြီးစားပါအောင်ဗျာတနေ့ကလုံးတောက်လျှောက်လေးလာထားတာဘိုက်ကတော်တော်စားနေခင်ဗျာ
တော့ဟင်းနေတော့အဆုံးပဲဗျာဒါဒေတာစားစားတွေတော့တွေ့ရတယ်ရှမ်းပဲပူစီကျော်ရဲ့နောက်ပြီးတော့ငုံချင်းရှင်တုပ်တယ်ဒီမှာကအဆက်တီးထောင်းလို့လည်းပြောရဗျာမိစန်းကြည့်အောင်စားတာတော်တော်လေးမိန်တယ်ဗျ။ဗိုက်စားနေလို့လားမသိဘူး။ဒေတာစားစားတွေဖြစ်တဲ့ရှမ်ပဲပုတ်ကိုချက်ထားတယ်စားလို့ကောင်းတယ်။ငုံညင်းကျင်တော့လည်းစားကောင်းတယ်ဗျ။ဒါဒီအဆက်တီထောင်းလေးအဲ့ဒါလည်းစားလို့အဆင်ပြေတယ်။ပစွန်ချောက်လေးနဲ့ဗျအလုပ်ထားတယ်။ကြော်ထားတာ။ဗိုက်စားစားနဲ့စားလိုက်တာ။တော်တော်စားလို့ဝင်သွားဗျ။အခုကျွန်တော်နေရက်စားစားပြီးခဏနားမယ်။ခဏနားပြီးတာနဲ့ဒီဝါနေပြီးတော့လဲချောင်းရေကုန်သွားမယ်ဗျ။မင်းနဲ့ဆက်လာတော့လမ်းရှောက်မယ်လို့သိရတယ်ပြည်သက်ကြီးဆက်လာပြီးတော့ကြည့်ရှုပေးပါအောင်ဗျာပြည်သက်ကြီးခင်ဗျာအခုကျွန်တော်တို့လဲချောင်းရေတကုံသွားနေပြီခင်ဗျာဒေသခံတွေကတော့သူတို့ခေါ်ကြတာကစိတ်ရင်းတောင်ရေတကုံလို့လည်းခေါ်ကြတယ်လို့ကျွန်တော်သိရတယ်ခင်ဗျာကျွန်တော်သွားပြီးတော့ကြည့်ရှုကြအောင်ဗျာပြည်သက်ကြီးနေပြန်ထွက်လာပြီဗျာရံကမြို့ကိုရောက်ထက်ကမိုးကအုပ်နေတာမြူတွေကြားလိုက်အေးလိုက်နေအိုးနေပြထွက်လာတော့အဆင်ပြေတယ်ရေဒီကုန်လဲသွားမှဆိုတော့အတော်ပဲမောင်လဲမောင်လာတယ်ဗျပို့ပြီးတော့စိတ်ပြီးတော့လဲအေးလာတယ်တောင်းတဲ့ထဲရောက်လာလို့နဲ့တူတယ်ဘယ်ဘက်ကိုကြည့်ကြည့်လက်ဖက်ချံတွေ့ရတယ်လိမ္မော်ချံတွေ့ရတယ်ဂေါ်ရခါသီချံတွေ့ရတယ်ဒီတော့မှပေါ်ဆုံးကတော့အပြင်းနဲ့ပဲဗျတော်တော်လေးကိုနီးလာပြီလို့ထင်တယ်ဗျတွင်းနေရပြီဟိုမှာဟိုမှာပြည့်တက်ကြီးနောက်ဆုံးတော့ရောက်လာပြီဗျတော်တော်လေးတော့လှတယ်ပြည့်တက်ကြီးကြည့်ကြည့်အောင်ဗျတင်းဆန်နေတာပဲစိတ်ဆန်းရည်တွေဆိုတော့လုံးဝအေးနေတာရေခဲကြီးလောက်အောင်မရတယ်ရမ်းလာတယ်အရမ်းလာတယ်ပြည့်တယ်ကြီးတော်တော်လေးလာတယ်ဗျာအခုဒါစိတ်ရင်းတောင်လို့ခေါ်တဲ့အလဲချောင်းရေတကုံရောက်လာပြီဗျာဒီရေတကုံကဆိုလို့ရှိရင်ဒါငွေမိုးဆောင်300ဒီလုံးရေစီးစင်းနေခင်ဗျအဲပြလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒါအဆင်အဆင်ပေါင်း90လို့လည်းပြောတယ်ထွက်ကြတော့လည်း70လောက်ရှိတယ်လို့ပြောကြတယ်ခင်ဗျာအဆင့်ညာအများကြီးပဲအပေါ်ထိတက်ဖို့တော့အဆင်မပြေဘူးပြိတ္တကြီးဒီအလဲချောင်းရေတကွန်းအလောက်ကိုခံစားကြုံပြပြိတ္တကြီးရေတကွန်းအလောက်ကိုကြီးရှုခံစားလိုက်တော့အမောတော့မပြေသွားတယ်ခင်ဗျာအစတော့လမ်းတော့လျှောက်လာခဲ့ရတယ်ဒါပေမဲ့လမ်းမင်းဝဲရမှာသလိုရှိနေပြီးပြင်စားပင်းနေစစိမ့်စုံစုံနဲ့လမ်းလျှောက်လို့အဆင်ပြေပါတယ်ဒါပေမဲ့အခုလမ်းလျှောက်လာပြီးခါလာတော့ဒီရေတကွန်းအလောက်ကိုထပ်ပြီးခန်းစားလိုက်တဲ့ခါမှာလုံးဝဘယ်လိုပြောမလဲအိုးပြေသွားတယ်ခင်ဗျာလမ်းလျှောက်တော့နှက်တယ်လို့လည်းခန်းစားရတယ်ပို့အမှသလိုရှိအမြင့်ကြီးပဲစီးဆင်းနေတာကျွန်တော်ကအပေါ်ထိတက်လို့အဆင်မပြေလို့ခင်ဗျာပြိတ္တကြီးလည်းအချိန်ရရမယ်ဆိုလို့ရှိရင်ဒီအလဲချောင်းရေတကွန်းအလောက်ကိုလာရောက်ပြီးတော့ခန်းစားကြည့်ပါဦးခင်ဗျာပြည့်တယ်ကြီးအပေါ်မတက်တော့ဘူးလို့ယူရထားတာဒါပေမဲ့တက်ကြည့်လိုက်တော့အဆင်ပြေသားပဲဗျရင်းကြီးသိပ်မရှိဘူးကြောက်ရရကြမ်းနေတယ်တက်လို့အဆင်ပြေတယ်ဗျဒါပေမဲ့အပေါ်ထိတော့မတက်တော့ဘူးဒါပေမဲ့ရမ်းတော့တက်ကြည့်မယ်ဗျပြည့်တယ်ကြီးအရမ်းလာတယ်ဗျတကယ်လို့လွံ့မြောက်တဲ့ခံစားမှုပဲလုံးဝကိုလက်ဆမ်းပြီးတော့ပေါ့ပါသွားတယ်ဗျပေါ်ရောက်နေလှလीပဲဗျကျွန်တော်ဆက်တက်ကြည့်နေတယ်ဒါပေမဲ့ကျွန်တော်တောက်ထဲမဟုတ်ဘူးကင်မရာမန်လည်းပါတယ်ကင်မရာလည်းရှိနေတဲ့ခါကျတော့အခက်ခဲဖြစ်တယ်ခင်ဗျာတခုခုချုပ်ရင်ချက်ဖြစ်သွားမှကြောက်လို့ကျွန်တော်ဒီညာနေပဲဒီအလဲချောင်းရေတွေအလောက်ကိုခန်းစားကြအောင်ဗျာ
ပရိသတ်ကြီးခင်ဗျဒီနေ့ခီးမှာဆိုလို့ရှိရင်ကျွန်တော်တို့တွေအာရန်ငံမြို့နယ်မှာရှိတဲ့စိုက်ပျိုးချန်လုပ်ငန်းအကြောင်းကိုပရိသတ်ကြီးနဲ့မိတ်ဆက်ပေးခဲ့တယ်ခင်ဗျဒါအပြင်ဒီအလဲချောင်းရေတွင်အလှကိုလည်းပရိသတ်ကြီးခန်းစားနိုင်မှုအတွက်စူးစမ်းပြီးတော့ရိုက်ကူးတင်ဆက်ပေးခဲ့တယ်ခင်ဗျကျွန်တော်တို့ရဲ့အစီအစဉ်ကိုအချိန်ပေးပြီးကြည့်ရှုကြတဲ့ပြည်တွင်းပြည်ပပရိသတ်များအား